နိုင်ငံတကာ ဆေးရုံနဲ့ မြန်မာ Multi Specialty Physician Global Alliance MMPGA တို့ ပူးပေါင်းပြီး စက်တင်ဘာလ 24 ရက်နေ့က Grand Hanta ဆေးရုံမှာ သဘောတူညီချက် လက်မှတ်ရေးထိုးလိုက်ပါပြီ ဒီလက်မှတ်ရေးထိုးပွဲဟာ အမေရိကန်က ဆရာဝန်ကြီးတွေ မြန်မာ နိုင်ငံမှာ လာရောက် ဆေးကုသနိုင်ဖို့အတွက် စာချုပ်ချုပ်ဆိုး လက်မှတ်ထိုးခဲ့တာဖြစ်ပါတယ် စာချုပ်အရာ အမေရိကန် နိုင်ငံက ဆရာဝန်ကြီး အယောက် 50 ကျော် လာရောက် ဆေးကုသပေးမှာဖြစ်ပြီး ပြည်သူတွေယုံကြည်စိတ်ချရတဲ့စေယုံဖြစ်အောင်ကြိုးစားသွားမယ်လို့ဦးထေးမြင့်ကဆိုပါတယ်အမေရိကန်နိုင်ငံမှာရှိတဲ့ဆံဝန်ကြီးများနဲ့တွေ့ပြီးတော့ဘာမှပြည်လာရောက်ပြီးတော့စေကူတာတိုင်ဖို့အတွက်ကျွန်တော်တို့ဒီနေ့ဂရင်းဟာသာနေနဲ့စာချုပ်ချုပ်ဆိုပဲဖြစ်ပါတယ်ဒီစာချုပ်ချုပ်ဆိုပဲရအောင်ဆိုရင်အမေရိကန်နိုင်ငံဘာသာရေးဆိုင်ရာအများစုဖြစ်တဲ့ဆံဝန်ကြီး 50%ဒီမှာလာပြီးတော့စေကူတာပေးမှာဖြစ်ပါတယ်အဲ့လိုကူတာပေးတဲ့နေရာမှာမြန်မာနိုင်ငံဆံဝန်ကြီးများနဲ့အတူတူကစာဝင်းမှဖြစ်တဲ့အတွက်ကြောင့်မို့လို့စေပြေပညာမာရောအပေးရှင်တွေရဲ့စေကူတာခံမှုပါရောနှစ်ခုတော့တုတ်တင်လာမယ်လို့ယုံကြည်ထားပါတယ်ဒီအတွက်ကျွန်တော်တို့ဂရင်းဟန်တာအနေနဲ့စေပညာတုတ်တက်အောင်ရည်ပြည်သူလူအားကိုးရအောင်ရည်ဟာကျမ်းမာရေးအရာစိတ်ချရအောင်ရည်ပြည်သူများအားကိုးရဆေးရုပ်တရုပ
ေးဆောင်ရှောက်မှုတွေကိုမြန်မာနိုင်ငံကပြည်သူတွေကိုပေးနိုင်မှုရည်ရွယ်နေတာဖြစ်ပါတယ်။ဂရန်ဟန်တာဆေးရုံဟာနိုင်ငံတကာအစ်စ်မီကျန်းမာရေးဝန်ဆောင်မှုတွေကိုပေးနေတဲ့ဂရင်900ဆန့်အထူးကုဆေးရုံကြီးဖြစ်ပြီးနည်းပညာမြင့်ထားတဲ့စက္ကရိယာတွေနဲ့အော်တိုဘာလနောက်ပိုင်းမှာဝန်ဆောင်မှုပေးနိုင်ဖို့ပြင်ဆင်နေပါပြီ။ဒီ grading 900ဆန်စီုံပေါ့เนาะကျမတို့ဒါမဲ့အခုလောလောဆယ်မှာ soft opening နဲ့လုပ်ထားပြီးတဲ့အတွက်ကြောင့်မလို့အခုကျမတို့အောက်ဟိုဟာပြင်ပလူနာဌာနပြင်ပလူနာကြည့်တဲ့ facility services တွေနောက်ပြီးတော့ခွဲစိတ်မှုခွဲစိတ်ခန်းနေနောက်အတွင်းလူနာအဲ့ဒါတွေကိုတော့အကုန်လုံးစတင်ပြီးတော့ဖွင့်ထားပါပြီနောက်ထပ်အဆင့်တွေမှာတော့ကျမတို့အခြားဒီ cat lab နှလုံးကျင်းတဲ့သူတွေကို stand လေးပါထဲဖို့အတွက်ဝန်ဆောင်မှုများနောက်ပြီးတော့ cancer နောက်ပြီးတော့ကြောက်ကပ်ဆေးတဲ့ဝန်ဆောင်မှုများနောက် cancer အတွက်ဆေးသွင်းတဲ့ဝန်ဆောင်မှုများအဲ့ဒါဒီအားလုံးကိုလည်းအောက်တိုဘာနောက်ပိုင်းမှာဆောင်ရွက်သွားဖို့ရှိပါတယ်နောက်ပြီးတော့ကျမတို့ဒီဆေးရုံမှာရှိတဲ့ laboratory ပေါ့ဓာတ်ခွဲခန်းနဲ့ imaging ဆိုလို့ရှိရင် Siemens အာနောက်ဆုံးပေါ်ဆက်တင်လဲအကုန်လုံးတက်ဆင်ထားပြီးရဲ့အခါမှာဉာဏ်ဆန်ပြီးတော့တိကျတဲ့အဖြေတွေကိုဝန်ဆောင်မှုပေးခြင်းအပြင်လူနာတွေအတွက်လည်းဥသားတဲ့နေရာမှာအထောက်အကူဖြစ်နိုင်မယ်လို့ကျမတို့ယူဆပါတယ်မြန်မာနိုင်ငံပြင်ပရောက်ဆရာဝန်တွေနဲ့ဖွဲ့စည်းထားတဲ့ MMPGA အနေနဲ့မြန်မာနိုင်ငံကိုပြန်လာပြီးသင်ခဲ့ရတဲ့ပညာတွေနဲ့အလုပ်ကျွေးပြုကျင်တယ်လို့ဆိုလာသူကတော့ဒေါက်တာမောင်မောင်မြင့်ပါပထမဆုံးကျွန်တော်တို့ MMPGA ကတော့မြန်မာ Multi Specialty Physicians Global Alliance ပေါ့နော်ကျွန်တော်တို့ပြည်ပရောက်မြန်မာနိုင်ငံကဆရာဝန်တွေဖွဲ့စည်းထားတဲ့ဖွဲ့စည်းတစ်ခုပါကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ကတော့မြန်မာပြည်မှာကိုပြန်လာပြီးတော့မြန်မာပြည်သူပြည်သားတွေကိုကျွန်တော်တို့ကအလုပ်ကျွေးပြန်ပြုကျင်ပါတယ်ကျွန်တော်တို့ဟိုဘက်မှာပြည်ပမှာဟလာသင်ယူခဲ့တဲ့ပညာတွေရရှိခဲ့တဲ့အတွေ့အကြုံတွေကိုဒီဘက်ကဆရာဝန်ကြီးတွေဆရာဝန်လေးတွေနဲ့ပေါ့အကုန်လုံးကျွန်တော်တို့ကပညာချင်းအတွေ့အကြုံချင်းဖလှယ်ပြီးတော့ပူးပေါင်းဆောင်ရွက်ပြီးတော့ပေါ့နော်မြန်မာပြည်သူပြည်သားတွေရဲ့ကျန်းမာရေးဟိုပုံမှန်ကောင်းမွန်အောင်ကျွန်တော်တို့ကဟိုအကျိုးအကုန်လုံးပူးပေါင်းပြီးတော့ကြိုးပမ်းခြင်းနဲ့ရည်ရွယ်ချက်ရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအဖွဲ့ကိုပြီးခဲ့တဲ့2နှစ်ကျော်ကျော်လောက်ကဖွဲ့ပြီးတော့အခုကျွန်တော်တို့စပြီးတော့အကောင့်ထဲစပြီးပေါ်တာပါ